တရင်ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော် generation set တရင် channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်တရင်တင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်များကိုကြည့်ရှုရမှာ VPN လေးဖြင့်ကြည့်ရှုပေးကြပါရန်ကျွန်တော်တို့ဂျီဇက်ဖွဲ့သားများမှချစ်တော်တရင်ပရိသတ်ပြည်သူများအားအသိပေးမြတ်တာရက်ခံအပ်ပါတယ်ခင်ဗျာအခုတခါတင်ဆက်ပေးမယ့်တရင်များကတော့ကြိုတင်သတ်မှတ်ချက်များမပါဘဲဆွေးနွေးရန်ဒေါက်ဆန်းစုကြည်ထောက်ခံဟုထိုင်းနိုင်ငံသားရဲ့ဝန်ကြီးမှပြပကြီးကြီးထပ်မံလိန်စင်ပြီးပြောဆိုလာကြောင်းသတင်းရထိုင်းနိုင်ငံသားရဲ့ဝန်ကြီးဒွန်ပရာမတ်ဝီနိုင်ပြောဆိုခဲ့ခြင်းပေါ်တရားမဝင်ကြောင်းနိုင်ငံသားရဲ့ဝန်ကြီးဒေါ်စင်မအောင်မှတွဲဆုံမေးမြန်းကမ်းတွင်တုံ့ပြန်လိုက်ကြောင်းနဲ့ဝန်ကြီးချုပ်ရွေးရန်နိုင်ပိုင်းလိုတွင်ပီတာကိုရွေးကောက်ခံအမတ်ဖြစ်ကဆိုင်းငံ့ထားတဲ့ကြောင်းနဲ့ထိုင်းရွေးကော်ကခုံရုံးတင်ရန်ဆုံးဖြတ်လိုက်ကြောင်းသတင်းနဲ့တူအမားလောက်ထားတာမရှိကြောင်းပီတာလင်းရဲ့ထုတ်ပေါ်ပြောဆိုလာမှုတို့ကိုတင်ဆက်ပေးပါမယ်ပထမဆုံးသတင်းအနေဖြင့်အကျဉ်းချခံရသောမြမဒီမိုကရေစီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်သည်နိုင်ငံတွင်ပြန့်နှံ့နေသောအချက်တဲကိုအဆုံးသတ်ရန်ကြိုတင်သတ်မှတ်ချက်များမပါဘဲဆွေးနွေးပွဲများကိုထောက်ခံမည်ဟုမြမနိုင်ငံသို့မကြာသေးမီကလာရောက်ခဲ့ပြီးထောင်ထဲတွင်တွေ့ဆုံခွင့်ရခဲ့သောထိုင်းနိုင်ငံသား၏ဝန်ကြီးဒွန်ပရာမတ်ဝီနိုင်းကပြောဆိုခဲ့ကြောင်းဂျပန်သတင်းဌာနဂျိုတိုကဖော်ပြပါသည်တန်တမန်အတိုင်းဝိုင်းပြောဆိုချက်အားကိုးကား၍ဂျိုတိုသတင်းဌာနကအာနာသိန်းကလေးကဖန်စီအကျဉ်းချခံထားရသည့်ဒေါ်အောင်ဆန်းစုကြည်နှင့်နှစ်နာရီကြာတွဲဆုံခွင့်ရခဲ့သည်ဟုထိုင်းနိုင်ငံသားရဲ့ဝန်ကြီးဒွန်ပရာမတ်ဝီနိုင်းကအင်ဒိုနီးရှားနိုင်ငံတွင်ကျင်းပနေသည့်အာဆီယံနိုင်ငံသားရဲ့ဝန်ကြီးအစည်းအဝေးတွင်ထုတ်ဖော်ပြောဆိုခဲ့ကြောင်းဖော်ပြထားပါသည်။ဇူလိုင်လ9ရက်နေ့ကထိုင်းနိုင်ငံသားရဲ့ဝန်ကြီးဟာအာဆီယံနိုင်ငံသားရဲ့ဝန်ကြီးများအစည်းအဝေးသို့မတော်မီစစ်လေရင်ဖြင့်ရုတ်တရက်နေပြည်တော်သို့လာရောက်ခဲ့ပါသည်။အကျဉ်းဆန်ဒေါ်အောင်ဆန်းစုကြည်နှင့်တွဲဆုံခွင့်ရရန်ဘရူနိုင်းနှင့်ကမ္ဘောဒီးယားနိုင်ငံသားရဲ့ဝန်ကြီးများလည်းဖြစ်အာဆီယံအသင်း၏မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်များလည်းဖြစ်သူများအပြင်တရုတ်နိုင်ငံအစင်းမြင့်ကိုယ်စားလှယ်များကဲ့သို့တန်တမာများကခွင့်တောင်းခဲ့တော်လဲနေပြည်တော်စစ်ကောင်စီကခွင့်မပြုခဲ့ပါဘူးယခုတစ်ချိန်တွင်မှနိုင်ငံသားရေးဝန်ကြီးတာဝယ်မှမကြမီအနားယူရန်ရှိနေသောဒွန်ပရာမတ်ဝီနိုင်းကိုဒေါ်အောင်ဆန်းစုကြည်နှင့်တွေ့ဆုံခွင့်ပေးခဲ့ပါသည်အဲဒီနောက်အာနာသိန်းကလေးကဖမ်းဆီးအကျဉ်းချခံထားရသည်ဒေါ်အောင်ဆန်းစုကြည်နှင့်တွေ့ဆုံခွင့်ရခဲ့ပြီးမြမအချက်တဲအဆုံးသတ်၍ကြိုတင်သတ်မှတ်ချက်များမပါဘဲဆွေးနွေးပွဲများကိုထောက်ခံမည်ဟုပြောကြောင်းထိုင်းနိုင်ငံသားရေးဝန်ကြီးဒွန်ပရာမတ်ဝီနိုင်းကပြောဆိုခဲ့ခြင်းပေါ်အမျိုးသားညီညွတ်ရေးအစိုးရနိုင်ငံသားရေးဝန်ကြီးဒေါ်စင်မအောင်ကတရားမဝင်ဟု ARD နှင့်တွဲဆုံမေးမြန်းရာတွင်ပြောပါရယ်အင်ဒိုနီးရှားနိုင်ငံတွင်ကျင်းပနေသည့်အာဆီယံနိုင်ငံသားရေးဝန်ကြီးအစည်းအဝေးတွင်ဒွန်ပရာမတ်ဝီနိုင်းကထုတ်ဖော်ပြောဆိုခဲ့သည့်ဆိုသောသတင်းမှာတရားဝင်ဟုဆိုပါကနှစ်ဦးနှစ်ဖက်ပူးတွဲထုတ်ပြန်ရမည်ဖြစ်ပြီးယခုသတင်းများမှာတစ်ဖက်သက်ဆန်ကြောင်းဒေါ်စင်မအောင်ကပြောဆိုလိုက်ပါရယ်ဆက်လက်ပြီးထပ်မံသိရှိရတဲ့သတင်းအရဝင်းကြီးချုပ်သည့်ဖြစ်လာဖို့ရေပန်းအစားဆုံးအနေနဲ့ဦးဆောင်နေသူဖီတာလင်ဂျာရွန်ရက်ကိုရွေးကောက်ခံလွှတ်တော်အမတ်ဖြစ်ကနေစိုင်းငံ့ထားတဲ့ကြောင်းထိုင်းရွေးကောက်ပွဲကော်မရှင် EC ကဖွဲ့စည်းပုံဥပဒေခုံရုံးကိုအကြံပြုတိုက်တွန်းခဲ့ပါတယ်ဖီတာဟာရွေးကောက်ခံအမတ်လောင်းတွေကမီဒီယာကုမ္ပဏီတွေနဲ့စီးပွားရေးဆိုင်ရာဆက်သွယ်ပတ်သက်မှုမရှိရဘူးဆိုတဲ့သတ်မှတ်ချက်အပါအဝင်ရွေးကောက်ပွဲဝင်အမတ်လောင်းတွေပေါ်သတ်မှတ်ထားတဲ့စီမင်းတချို့ကိုချိုးဖောက်ခဲ့ကြောင်း EC ကစွပ်စွဲထားပါတယ်ဒီကိစ္စနဲ့ပတ်သက်လို့ဖွဲ့စည်းပုံအခြေခံဥပဒေခုံရုံးကကိုင်းတွဲစစ်ဆေးဖို့တရားဝင်အကြောင်းကြားတောင်းဆိုသွားမယ်လို့ EC ကဇူလိုင်12ရက်နေ့မှာထုတ်ပြန်ပါတယ်။ဒါပေမဲ့ခုံရုံးကအဲ့ဒီစွပ်စွဲချက်ကိုလက်ခံပြီးအမှုကိုကြားနာမလား။ဒါမှမဟုတ်အမှန်တကယ်ဖီတာကိုရွေးကောက်ခံကိုယ်စားလှယ်ဖြစ်ကပယ်ဖျက်မလားဆိုတာတွေကိုတော့တိတိကျကျမသိရသေးပါဘူး။ထိုင်းလို့တော်ကအစိုးရအသစ်ကိုရွေးချယ်တင်မြှောက်ဖို့မဲပေးမဲ့နေ့မတိုင်ခင်မှာ EC ဘက်ကအခုလိုလှုပ်ရှားလာတာဖြစ်ပါတယ်။ပီတာရဲ့ Move Forward Party MFP ဟာပြီးခဲ့တဲ့မေလလယ်ရွေးကောက်ပွဲမှာမဲအများဆုံးနဲ့အနိုင်ရထားတဲ့နောက်သူဟာအတိုက်ခံအင်အားစုတွေကိုဥဆောင်ပြီးညွန်ပေါင်းအစိုးရအသစ်ဖွဲ့စည်းနိုင်ဖို့အလားအလာအကောင်းဆုံးဖြစ်နေပါတယ်။ပီတာရဲ့ကိစ္စကိုခုံရုံးကကင်တွယ်ပေးဖို့ EC ရဲ့တောင်းဆိုလာမှုဟာဇူလိုင်13ရက်မှာပြုလုပ်မဲ့ဝင်ကြီးချုပ်အသစ်မဲပေးရွေးချယ်မှုအစီအစဉ်တွေမှာပီတာအတွက်ထိခိုက်မှုရှိလာမှာတော့မဟုတ်ပါဘူး။ဒါပေမဲ့လည်းသူဟာဝင်ကြီးချုပ်ဖြစ်လာခဲ့ရင်တောင်မှတရားရေးအရနောက်ဆက်တွဲစိန်ခေါ်မှုတွေပြားပေးမှုတွေကိုရင်ဆိုင်ရအောင်မယ်ဆိုတာအခုကိစ္စကတက်လန့်တတိပေးနေပါတယ်ပြီးခဲ့တဲ့လတုန်းက EC ဟာအထူးကော်မတီတရက်ကိုဖွဲ့စည်းခဲ့ပြီးဖီတာရဲ့ရွေးကောက်ပွဲအနိုင်ရမှုဟာဥပဒေသတ်မှတ်ချက်တွေနဲ့ညီညွတ်မှုရှိမရှိစုံစမ်းစစ်ဆေးမှုတွေစတင်လှုံ့ဆော်ခဲ့ပါတယ်ဖီတာဟာရွေးကောက်ခံထိုင်းနိုင်ငံရေးသမားတွေကမီဒီယာကုမ္ပဏီတွေရဲ့ share တွေကိုထိန်းချုပ်ပိုင်ဆိုင်ခွင့်မရှိရဘူးဆိုတဲ့စီမင်းဥပဒေတွေကိုချိုးဖောက်ခဲ့ကြောင်းစွပ်စွဲခံထားရပြီးသူကတော့ဘာအမှမမကျူးလွန်ခဲ့ကြောင်းအစင်တစိုက်ညှင်းဆို့ထားပါတယ်။သူဟာ IDV ရဲ့ share တွေကိုဖားခင်ဖြစ်သူစီကအမွေရခဲ့တာသာဖြစ်ပြီး2009ခုနှစ်ကလေးကအဲ့ဒီလုပ်ငန်းဟာရပ်ဆိုင်းနေခဲ့ပြီဖြစ်တယ်လို့ပြောပါတယ်။ရွေးကောက်ပွဲဥပဒေတွေတတ်မှတ်ချက်တွေကိုရည်ရွယ်ချက်ရှိရှိချိုးဖောက်တဲ့နိုင်ငံရေးသမားတွေဟာ
နိုင်ငံရေးလောကနဲ့ဆယ်နှစ်ကျော်မပတ်သက်ဖို့တားဆီးခံရတာအမြင့်ဆုံးဆယ်နှစ်ထိထောင်ဒဏ်ပြစ်ဒဏ်ချမှတ်ခံရတာမျိုးတွေပါကြုံတွေ့နိုင်ကြောင်းသိရပါတယ်အဲဒီနောက်အမားလောက်ထားတာမရှိဘူးလို့လဲဖီတာလင်းမှခုလိုပြောဆိုလာပါတယ်ရွေးကောက်ပွဲကော်မရှင်ကကျွန်တော်ကိုအရေးချင်းမပြည့်မီဘူးဆိုပြီးဖွဲ့စည်းပုံခုံရုံးတင်တဲ့ကိစ္စတိတ်တော်မအံ့ဩမိပါဘူးမနက်ပြန်လွှတ်တော်မှာဝင်ကြီးချုပ်ရွေးချယ်ရေးမဲပေးဖို့အတွက်ကျွန်တော်ဆက်ရှိနေမှာဖြစ်ပါတယ်မဲမပေးမီအကျိုး6နာရီဆွေးနွေးမှုမှလည်းမေကွန်အားလုံးကိုဖြေဖို့အဆင်သင့်ဖြစ်နေပါပြီနိုင်ငံရေးသမားတွေမီဒီယာရှယ်ယာပိုင်ဆိုင်ခွင့်တားမြစ်ထားတဲ့ဥပဒေကိုကျွန်တော်နားလည်တာပေါ့ IV မီဒီယာကိုလွန်ခဲ့တဲ့18နှစ်လောက်ကလေးကကြီးလို့မရတော့တာပါပြီးတော့ဒီကနေ့ဘာဝင်ဝင်မှလည်းမရှိခဲ့တာကြာပါပြီဒီကိစ္စနဲ့ပတ်သက်လို့ရွေးကောက်ပွဲကော်မရှင်ကလည်းကျွန်တော်စီဘာမှဆက်သွယ်လာတာမရှိခဲ့ပါဘူးကျွန်တော်ကိုယ်တိုင်ကလည်းတခြားသူတွေလိုပဲဒီဆုံးဖြတ်ချက်ကိုဘာလို့ဒီချိန်မှချမှတ်ရလဲဆိုတာကိုသိကျင်မိပါတယ်ကျွန်တော်လွှတ်တော်အမတ်ဖြစ်ခဲ့တာ၄နှစ်ရှိပြီလေအခုဝင်ကြီးချုပ်ရွေးချယ်ပွဲမတိုင်မီတရက်အလိုမှဒါမျိုးဖြစ်တယ်ဆိုတော့ဘာတွေဖြစ်နေလဲဆိုတာတောင်းနားမလည်ရနိုင်လောက်အောင်ထိပါပဲမနက်ပြန်ဝင်ကြီးချုပ်ရွေးချယ်ပွဲရှိတယ်အခုလောက်ရတဲ့ဟာကျွန်တော်ကိုပိတ်ဆို့ဖို့စူးစမ်းနေပေမဲ့တကယ်တမ်းကျမဲဆန္ဒရှင်အများစုလိုလားတဲ့အစိုးရတရက်ပေါ်ပေါက်လာရေးကိုပိတ်ဆို့တာပါမီဒီယာရှယ်ယာကိစ္စမဟုတ်ရင်တောင်းနောက်ကိစ္စတစ်ခုခုနဲ့လောက်ကြမှာပါပဲကျွန်တော်ကိုမီဒီယာရှယ်ယာကိစ္စနဲ့ပတ်သက်လို့အပြည့်ရှိတယ်ဆိုပြီးတက်တည်ပြဖို့ကအထက်လွှတ်တော်အမတ်တွေရဲ့တာဝန်မဟုတ်ပါဘူး။ဒါကတရားရေးကလုပ်ရမယ့်ကိစ္စပါ။အထက်လွှတ်တော်အမတ်တွေဆိုတာပြည်သူနဲ့အတူရပ်တည်ဖို့ပါ။2019တုန်းကသူတို့ပြောခဲ့တာရှိတယ်လေ။စာနာမဲများများရထားတဲ့ဘက်ကိုလေးစားသမှုပြုမယ်ဆိုပြီးပြောခဲ့တယ်။လှုပ်ဆောင်ခဲ့တယ်။အဲ့ဒီနည်းနဲ့ပဲပရာယုတ်ဝင်ကြီးချုပ်ဖြစ်လာခဲ့တယ်လေ။အခုလည်းအဲ့ဒီလိုပဲရပ်တည်မယ်လို့မျှော်လင့်ပါတယ်။အခုကိစ္စကိုလည်းတရားမျှတတဲ့နည်းလမ်းနဲ့လှုပ်ဆောင်တယ်လို့မထင်ပါဘူး။ကျွန်တော်ကိုယ်တိုင်လည်းအမှားလုံးမိတယ်လို့မထင်မိပါဘူး။ဒါကြောင့်ပြည်သူတွေအနေနဲ့ကျွန်တော်တို့စိတ်ပူစရာမလိုဘူးလို့ထင်ပါတယ်။အထက်လွှတ်တော်အမတ်တွေကဘီရင်စနစ်ဥပဒေထိုင်းနိုင်ငံတောင်ပိုင်းကလှုပ်ရှားမှုလို့အချုပ်အခြာပိုင်ဆိုးမှုနဲ့နိုင်ငံသားရေးမူဝါဒတွေပေါ်ကျွန်တော်တို့ရဲ့ရက်တီချက်တွေကိုအဓိကစိုးရိမ်ပူပန်ချတယ်လို့ထင်ပါတယ်။ဒါနဲ့ပတ်သက်ပြီးဝင်ကြီးချုပ်မဲမခွဲမီဆွေးနွေးပွဲမှာကျွန်တော်တို့ရဲ့သဘောထားကိုရှင်းရှင်းလင်းလင်းဖြစ်အောင်ပြောကြားပါမယ်။ကျွန်တော်တို့အနေနဲ့ထိုင်းနိုင်ငံဟာဘီရင်ကိုနိုင်ငံတော်အကြီးအကဲဖြစ်ထားရှိတဲ့ဒီမိုကရေစီနိုင်ငံတစ်ခုဖြစ်တဲ့ဆိုတဲ့အချက်ပေါ်အထက်လွှတ်တော်အမတ်တွေနဲ့သဘောတူညီထားတာရှိပါတယ်။ဒါပေမဲ့ဘီရင်စနစ်ကိုနိုင်ငံရေးလက်နက်မသုံးသင့်ဘူးဆိုတဲ့အပိုင်းမှာတော့သဘောထားကွဲပြားပါတယ်။ပြီးခဲ့တဲ့နှစ်တည်တုန်းကလက်စီမာဂျန်စတီဥပဒေပေါ်လူထုအမြင်နဲ့နောက်လာမဲ့အနှစ်20လောက်မှာပြည်သူတွေနဲ့ဘီရင်စနစ်ကြားဆက်ဆံရေးဘလို့ဖြစ်နိုင်မလဲဆိုတာတွေကိုသုံးသပ်ကြဖို့အထက်လွှတ်တော်အမတ်တွေကိုကျွန်တော်တို့ကမ်းလှမ်းခဲ့ပါတယ်။ကျွန်တော်တို့နဲ့စကားပြောခဲ့တဲ့သူတွေကတော့ဒီအကြောင်းအရာတွေကိုနည်းနည်းပိုနားလည်လာကြပါတယ်။ရိုးရိုးသားသားပြောရရင်တော့ကျွန်တော်ကိုမလိုလားသူတိုင်းမှာကျွန်တော်နဲ့ပတ်သက်လို့မရေမတွန့်နိုင်တဲ့အကြောင်းပြချက်တွေရှိပါတယ်။ဘယ်သူမှလက်ချမ Justice ဥပဒေကိုအတုံးချအကြောင်းပြတာမျိုးမလုပ်ခဲ့ကြပါဘူး။တကယ်တော့ဘရင်စနစ်ဟာနိုင်ငံရေးနဲ့လွတ်လွတ်ကင်းကင်းရှိနေရတဲ့အတွက်ဘရင်ကိုနိုင်ငံရေးအရာငင်းခုန်ပွဲမှာဆွဲမသွင်းတင်ပါဘူး။အခုဖြစ်ပေါ်နေတဲ့လိုမျိုးဘရင်စနစ်ကိုဒီလိုအဆက်မပြတ်ဆွဲသွင်းပြောဆိုနေခြင်းဟာပိုပြီးအန္တရာယ်များတယ်လို့ကျွန်တော်တို့မြင်ပါတယ်။ကျွန်တော်တို့ကတော့ကောင်းမွန်တဲ့ဆန္ဒအပေါ်ပဲအခြေခံထားပါတယ်လို့ပြောဆိုထားတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဗျာအခုလိုဆုံးထိနားထောင်ပေးတဲ့သတင်းပရိသတ်များကိုကျေးဇူးအထူးပဲတင်ရှိပါတယ်နောက်ထပ်ပြည်ရင်းပြည်ပသတင်းတော်လန်ရေးဘတ်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ